တနင်္လာနေ့တိုင်းဒေသကြီးထဝယ်ခရိုင်အတွင်းရှိနမဲကျောင်းမောင်မကန်ကံကြီးသူဧည့်သည်များလာရောက်လည်ပတ်ခြင်းမရှိစေဖို့ရွာအဝင်ထိပ်မှာတားဆီးစစ်ဆေးကပြန်လည်လွတ်နေတယ်လို့သိရပါဗျ။ထဝယ်ခရိုင်အတွင်းရှိနမဲကျောင်းမောင်မကန်ကံကြီးအပါအဝင်ကံကြီးအားလုံးကိုမတ်လ29ရက်နေ့မှာဧပြီလ30ရက်နေ့အထိယာယီပိတ်သိမ်းဖို့ထဝယ်ခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကညွှန်ကြားစာထုတ်ပြန်ခဲ့ပြီးနောက်မောင်မကန်ကံကြီးကိုလာရောက်လည်ပတ်မဲ့ဒေသခံမဟုတ်သူတွေကိုမောင်မကန်ကျွရအဝင်လမ်းမှာအုပ်ချုပ်ရေးမှုနဲ့ရဲတပ်ဖွဲ့ဝင်တွေကတားဆီးစစ်ဆေးကပြန်လည်ဆေလွတ်နေတာပဲဖြစ်ပါတယ်။ကျော်ဆင်းနေလို့ကျတော့အဲ့တဲ့ကားလို့ဒွေလာတဲ့ဒွေဘက်ပေါ်လေဒီဘခါလူမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီဂိမ်းတက်ပြီးတော့ခံပြီးတော့ပြန်ဟောတယ်အေးဟုတ်ကဲ့ဘယ်နေ့ကနေပြီးတော့စစ်စစ်တာလည်းနောက်ဘက်ချီကနေဘက်ချီထိစစ်စစ်တာမသိဘူးတို့20အင်္ဂလိပ်28လေးထုတ်လာပိုင်း2020နေနေပြီးဆက်ပြီးတော့စစ်စစ်ပါတယ်စစ်စစ်ကြည့်တာစစ်စစ်ကြည့်တာငါနိုင်ကိုစောရှိနေသူလည်းညနေငါနိုင်ကိုစောစစ်ပါတယ်ဟုတ်ကဲ့ဒီကက်ချီမှာကျတော့ရောဒီလာတဲ့လူတွေမသွားနိုင်ဘူးဘယ်လိုမျိုးစီမိုင်းလုပ်ထားလဲမသိဘူးခင်ဗျအဲ့တော့ကျွန်တော်ဆိုတော့လေဒီဝင်လို့မရဘူးကျွန်တော်ကန့်ချင်ကတက်လာနာနေရောကန့်ချင်ဝင်လို့မရဘူးဘောလုံးတွေတတ်တတ်ပြီးလမ်းမပါဘောလုံးတတ်တတ်ပြီးတော့တာတာပါအေးဆောက်တဲ့ဆိုင်တွေတဲ့အဲ့တက်လာရင်မရောက်ချဘူးဆိုတော့ဒီကတော့ဒီကနေ့ဆိုင်တွေဒီကပါဟုတ်ကဲ့ဒီဒေသခံတွေဒီရေလုပ်ငန်းလုပ်တဲ့ဒေသခံတွေကျတော့ရောဘယ်လိုမျိုးပုံစံနဲ့ခွင့်ပြုပေးနေလဲမသိဘူးခင်ဗျအဲ့အဲ့ကျွန်တော်တို့ဒီဒေသခံရေလုပ်ကားတွေကျတော့သူကတော့မောင်မကန်ကံကြီးမှာမတ်လ29ရက်နေ့ညနေ6နာရီမှစပြီးမြည်သည့်ဈေးဆိုင်များဈေးရောင်းချခြင်းမပြုဘဲတားမြစ်ထားတဲ့အပြင်ကံကြီးကိုဧည့်သည်တွေဝင်ရောက်မှုမရှိစေဖို့စစ်ဆေးတားမြစ်နေပေမဲ့ကံကြီးမှာနေထိုင်လုပ်ကင်နေတဲ့ဒေသခံရေလုံသားတွေကိုမှစစ်ဆေးတားမြစ်ခြင်းမရှိဘဲငကိုတိုင်းလောက်ကင်စားတော့ခွင့်ပြုထားကြောင်းကံကြေကိုမြည်သည့်အချိန်မှာပြန်လည်ဖွင့်လှစ်မည်ဆိုသည်ကိုမူအထက်တာဝန်ရှိသူတွေနဲ့တိုင်းဒေသကြီးအစိုးရဖွဲ့ညွှန်ကြားချက်ပေါ်မူတည်ပြီးလှုံ့ဆော်သွားမှာဖြစ်တယ်လို့ဦးတန်းနိုင်ကဆက်လက်ပြောပါရယ်။တက်ရှူလမ်းကြောင်းဆိုင်ရာကိုဗစ် -19 ရောဂါကူးစက်ပြန့်နှံ့မှုမရှိစေဖို့လူစုလူဝေးနဲ့သွာလာနိုင်တဲ့ထဝယ်ခရိုင်လောင်လုံးမြို့နယ်အတွင်းရှိနမဲကျော်မောင်မကန်ကံကြေဆန်းလန်းကံကြေတီးစစ်ကံကြေပညစ်ကံကြေစင်ထောက်ကံကြေဘိုးဘိုးကျောက်ကံကြေမြင်းခွာအော်ကန်းကြီးပါရာဒိုက်ကန်းကြီးတို့ကိုမတ်လ25ရက်နေ့မှာကျင်းပတဲ့ထဝယ်ခရိုင်ခီးသွွာလာရေးလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းကော်မတီအစည်းအဝေးဆုံးဖြတ်ချက်အရမတ်လ29ရက်နေ့မှာဧဗလာ30ရက်နေ့အထိကန်းကြီးတွေကိုယာယီပိတ်သိမ်းဆောင်ရွက်ဖို့မတ်လ25ရက်နေ့စွဲပါစာနဲ့ညွှန်ကြားချက်ထုတ်ပြန်ထားတာဖြစ်ပါတယ်တနင်္လာနေ့တိုင်းဒေသကြီးထဝယ်ခရိုင်အတွင်းရှိကန်းကြီးများမှာပြည်တွင်းခီးသွွာများအပြင်ပြပခီးသွွားတွေအကြားမှာနာမည်ကျော်တဲ့အပြင်အခုအချိန်ကာလမှာဒေတာအတွင်းတို့မြန်မာနိုင်ငံအနှံ့မှဖျားဘူးရင်တွေနဲ့ခီးသွွားဧည့်သည်တွေအများဆုံးဝင်ရောက်လေရှိတဲ့ကာလဖြစ်ပြီးနှစ်စဉ်ခီးသွွားအများအပြားဝင်ရောက်မှုကြောင့်တဲခိုရန်အခက်အခဲဖြစ်ပေါ်တဲ့အထိရှိခဲ့တော်လဲယခုကဲ့သို့ဖျားဘူးရင်များဝင်ရောက်တားဆီးမှုနဲ့ကန်းကြီးယာယီပိတ်သိမ်းမှုကြောင့်ဒေတာအတွင်းခီးသွွားလုပ်ငန်းပေါ်ထိခိုက်မှုများရှိလာနိုင်တယ်လို့သိရပါတယ်